အပြိုမစစ်တော်ဆိုရဲခိုင်နှင်းဝေခြံပိပရိသက်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပရိသက်ကျုပ်အခုတ까တင်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းလေးကတော့အပြိုမစစ်တော်ဆိုရဲခိုင်နှင်းဝေအကြောင်းလေးပဲဖြစ်ပါလိမ့်ပရိသက်ကြီးခိုင်နှင်းဝေကတော့အနုပညာလောကရဲ့ကိုမော်ရင်ပွားကနေစတင်ဝင်ရောက်လာခဲ့သူလေးဖြစ်ပြီးတော့တေးဥဆောင်မင်းသမီးဖြစ်တဲ့ရည်ဒီကြီးလည်းတတော်ကြာမြင့်ခဲ့ပြီလေးဖြစ်ပါရဲ့နော်ခိုင်နှင်းဝေဆိုတာနဲ့မတည့်တဲ့သူမရှိလောက်ဒီလိုလည်းနိုင်မဲကြီးခဲ့ပါဗါးသူမကကြာစီဥစ္စာကောင်နိုင်ကိုလည်းပြပြောင်းတေးဥဆောင်နိုင်ကလေးအနုပညာလောကထဲမှာလည်းနမဲတခုကိုခိုင်မាយရရှိတာပါလေ သူမကအလူတန်လေးကိုလည်းရရတော့သူပြပြီးတော့မကြကနာဆွတလို့လေဖုံးကြီးတွေနဲ့တက်ကြီးပဲတို့ကိုလည်းလူတန်ပေးလေးရှိပါ යි နမဲကြီးမင်းသမီးပြတဲ့ခိုင်နေဝေကကိုချင်းတီးနဲ့စမ်းကြမသွားပဲနဲ့အောင်မြင်နေတဲ့မင်းသမီးတက်လက်ပဲဖြစ်ပါရင်နော်အလုံးပြအောင်မြင်မှုတွေများသောကိုပိုင်ဆိုင်ထားကြကြမယ်ညီမရဲ့စည်းကြည့်တော့မင်းသမီးဒီမှာတိကျောက်ပအောင်မှာဖြစ်ပါ යි ခိုင်နေဝေကသူပေါင်းတေတိုးဆောင်တဲ့ကြယ်တွေတိုင်းကိုလည်းဇယောကိုပါနေပြီးတော့တိကျောက်ဆောင်တတူပြလို့အနုပညာနယ်ပယ်ထဲမှာလည်းချစ်ခင်သူတွေပေါများပါ යි ခိုင်နေဝေကပြပြနေတတ်တဲ့သူပြပြီးတော့သူတငယ်ချင်းတွေသူနာမရှိနေတဲ့သူတွေအားလုံးကိုလည်းတော်ရွှင်စေခြင်းသူပဲဖြစ်ပါတယ် ခိုင်နေဝေကကြာကျဲစကောင်းနိုင်ကိုလည်းပြပြီးအောင်တိုးဆောင်နိုင်ကလေးလူပညာလောကရဲ့မလေးနေတဲ့ခုကိုခိုင်နေမရာရှိတာပါခိုင်နေဝေကလူတန်းလေးကိုလည်းရရောသူဖြစ်ပြီးတော့မကြာခဏဆိုသူလိုလည်းပုံကြည့်တဲ့နဲ့တကြီရဲတို့ကိုလည်းလူတန်းပေးလေးရှိပါလိပရိသတ်တွေကိုလည်းရန်ချစ်တဲ့ခိုင်နေဝေကမကြာခဏဆိုသူလိုပုံတက်လေးတင်ပြရတဲ့လိုက်လူနေတဲ့ကိုလည်းပြလုပ်ပေးလေးရှိပါလိပြီးကြတဲ့ရပိုင်းတွင်ကပဲခိုင်နေဝေကတကြီဖွားသူကိုပတ်စံနေနဲ့စားသရိုက်သွန်တူပြရကိုပရိသတ်ချစ်ဝန္ဒချီလိုဆိုပေါ်တော့သူမရဲ့ Facebook စာမျက်နှာတဲ့ပေါ်မှာလည်းဝေမျှထားခဲ့ပါလိ ဘရိတ်တက်တွေကလည်းတော်တော်ရက်ကလေးကိုဒက်စနိပြလိုက် share ကြပြီးတော့ခိုင်နေဝေလေလူများကြီးကြည့်ကြင်ဘူးတွေကိုပို့မှုရာရှိလာခဲ့ပါလေဒီနေ့မှလည်းခိုင်နေဝေနဲ့ပတ်သက်ပြီးတော့တည်တင်လေးတကူအွန်လိုင်းပေါ်မှာတော်တော်လေးကိုကြည့်ရတာလို့နေခဲ့ပါလေတည်တင်ဒီကတော့တမတော်သားဆို Facebook ကောင်းကနေပြီးတော့ပဲတင်ထားရပဲဖြစ်ပါရဲ့နော်ခိုင်နေဝေတယောက်အပြုံးမစစ်တော့ဘူးနော် Telegram မှာသူ့ကဟောပစ်နေလေလို့တင်ထားရပဲဖြစ်ပါလေဟုတ်ကဲ့ပါပရိသတ်ကြီးတည်တင်ဒီကတော့ခိုင်နေဝေကိုမနာတုလုပ်ကြတာနဲ့တကယ်ပဲလားဆိုတော့တိကျမသိရသေးပါဘူးခင်ဗျာထပ်ဆောင်တင်ဆက်ပေးခြင်းနဲ့တည်တင်ဒီကတော့ ပီကရတဲ့ရပိုင်းအတွင်းကပဲစစ်ကောင်စီကနေထုတ်ပြန်လိုက်တဲ့စစ်မှုမထမ်းမနေရဥပဒေထွက်ပေါ်လာပြီးအဲဒီအအောင်မှာတော့အမျိုးွေးညာရှင်များပေါ်မှာချမ်းပြည်သူလူများကလည်းမမီနေမီဆီရလိုမြောင်နေမျိုးကိုတင်းရှောက်နေကြတဲ့သူတွေများပြားနေသလိုနေစီယာအီဒီချင်းနိုင်ငံပြည်တဲ့ထိုင်းနိုင်ငံကိုနေနှမ်းမျိုးစုံနဲ့တွားရောက်နေထိုင်ကြတဲ့သူတွေလည်းအလုံးများပြားလျက်ရှိပါတယ်ခင်ဗျာဒါကြောင့်မယ့်ထိုင်းဝန်ကြီးချုပ်ကပီကရတဲ့ရပိုင်းအတွင်းကပဲမမီနိုင်ငံတွေကိုတရားဝင်ဝင်လာရေးသူဆိုရင်တော့ကြိုးစားဖို့ပါတယ်ဒါမှမဟုတ်ပဲအွန်လန်းခဏနေတရားမဝင်ဝင်လာရေးသူဆိုရင်တော့ဥပဒေအရရေးယူပြီးတော့မြန်မာနိုင်ငံထဲကိုပြန်ပို့မယ်ဆိုပြီးအတိအလင်းကြေကြားထားခဲ့ပါတယ်ခင်ဗျာ ဟုတ်ကဲ့ပါ channel ပြပရိသတ်ကြီးတို့လည်းပြန်လဲကူပြီးတော့တင်ဆက်ပေးလိုက်ရပါရဲ့နော်။နှုတ်ကニャသတင်းလေးလေးကိုပေါပုတ်ပေါဘာတိကြည့်ကြရင်တော့ channel ပြ o subscribe နေနေခဲ့ဖို့လည်းမမင်းနေနော်။